ကျမမိတ်ဆွေပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့ငကားဘုံဝအဖြစ်ရသောရဟန်းအကြောင်းဖြစ်ပါတယ်ကတ္တပပညာရှင်တာသနာ၌အကျင့်တီနာနှင့်ပြည့်စုံသောရဟန်းငယ်တစ်ပါးရှိပါတယ်တနေ့မှာတော့သူရဟန်းငယ်ကခေကမြေကြောင့်ခီးဖြစ်လေးစီး၍သွားစဉ်မြေကန်၌ပေါင်းရောက်နေတဲ့ပြည့်မြတ်ဆုံးတစ်ခုကိုလက်ဖြစ်အမှန်တမဲ့လမ်း၍ဆွဲကင်လမ်းမိပါတယ်လေမအရ
ပြည်စုတော့တိပင်တိရွက်တွေကိုခုတ်ဖြတ်ဖြတ်စည်းခြင်းမပြုရစွာနဲ့ပြည်ညာချက်တစ်ခုရှိပါတယ်။ထို့ရဟန်းကပြည်မြွက်ရွက်လေးတရွက်ကိုဆက်လိုက်မိခြင်းကမပြောပါတော့တဲ့ပြည်မှုလေးတစ်ခုသာဖြစ်တယ်လို့ယူဆပြီးတော့ထို့အပြင်အဘကကိုကုစားခြင်းမပြုဘဲနေလေ။သို့တော့ထို့ပြည်မှုလေးတစ်ခုမှလည်း၍အချားမြင့်သည့်ညီဆိုးမှုများမရှိအောင်အသက်ထက်ဆုံးရဟန်းတိလာကိုစောင့်စည်းနေထိုင်သွားလေ။ဒီကနေ့အချိ
တရွက်ကိုပြက်ခဲမိခြင်းဟုသောအမဲဆက်တစ်ခွက်ကအတင်းသားပေါ်လင်း၍လာပါတယ်။တခြားယဟန်တဘာဘာထံမှမိမိအပြစ်ကိုထုတ်ဖော်ပြောကြား၍ကူစားလိုက်ပါကပြေပြောင်သွားနိုင်တဲ့အပြစ်လည်းဖြစ်ပါတယ်။သို့သောထိုအချိန်မှာအနီးအနားမှာယဟန်တဘာမှမရှိဘဲဖြစ်လျာစိတ်မတိုးမတက်နဲ့ကွယ်လွန်သွားလေရဲ့။ကွယ်လွန်ပြီးတဲ့နောက်သူစိတ်ဆွဲလန်းခဲ့တဲ့ဂင်းကာမြစ်ထဲမှာပဲအီရကပတ္တအမည်ရှိရဲ့နဂါးတကောင်အဖြစ်ကိုရောက်ပါတယ်။ထိုနဂါးရဲ့ကူမှလှေငယ်ပမာဏရှိရဲ့။ထိုနဂါးကအတိတ်ဘဝကိုပြန်မြင်နိုင်တဲ့တကူနဲ့ပြည့်စုံတယ်။ထိုနဂါးကသူ့ကိုယ်ခန္ဓာကိုကြည့်၍မိခဲသို့သောမကောင်းမှုအကုသို့ကြောင့်ဤအဟိတ်တရိစ္ဆာန်ဘဝကိုရရှိသည်နည်းဟု၍ပြန်၍ဆင်ခြင်ပါတယ်။ထိုအခါနှစ်ပေါင်းများစွာယဟန်သိက္ခာကိုစောင့်စည်းခဲ့ပါလျက်ပြိမ့်မြတ်ရွက်တကူကြောင့်ဘဝကူးလွဲခဲ့ရပုံကိုတွေ့ရလို့များစွာစိတ်မချမ်းမသာဖြစ်ခဲ့ပါတယ်။ထိုနဂါးကနောက်ဖျားတဆူပွင့်တော်မူမှသာနဂါးဘဝမှလူအောင်လုပ်ရန်လွယ်ကူမှဖြစ်ကြောင်းစဉ်းစားမိရာကြောင့်လူပြည်မှဖျားပွင့်တဲ့တရင်ကိုအမြဲနားဆွံ့၍နေပါတယ်။နောက်အဖို့၌ဧရကပတ္တနဂါးမှတမီးတစ်ယောက်ရရှိလာပါတယ်။ထိုအခါနဂါးမယတမီးကျော်ကိုပန်းပြ၍ဖျားပွင့်တဲ့တရင်ကိုစုံစမ်းရန်အကြံရပါတယ်။အဲဒါကြောင့်သူကတမီးပြိုနဂါးမလေးကိုဓမ္မတခြင်းတစ်ပုဒ်ကိုတင်ကြားပေးပါတယ်။ထိုတခြင်းမှာလျှို့ဝှက်သောတရားသဘောများကိုမေဟလိဆန်ဆန်ဆက်ဆိုထားတဲ့တခြင်းဖြစ်ပါတယ်။ဘုရားရှင်တို့ရဲ့တရားကိုနာကြားရသူများသာလျှင်ထိုတခြင်းကိုအတိတ်ပဲဖော်နိုင်မှာဖြစ်ပါတယ်။အဲဒီနောက်ဧရကပတ္တနဂါမိကလာပြင်းနေလခွင်နေရဂင်းကာမြေရေပြင်မှာကာဝဲသဘင်တစ်ခုဆင်းရင်ကျင်းပါပါတယ်။ထိုကာဝဲသဘင်မှာနဂါမလေးကအလိုလှပါတင့်တယ်တဲ့မိမပြိုတဦးအသွေးနဲ့ကပြပါတယ်။ဖခင်တင်ကြားပေးတဲ့ဓမ္မတခြင်းကိုလည်းตายาจูเอ้တော့အတန်ဖြစ်တီးဆိုပါတယ်နဂါမလေးရဲ့အလှကုန်းတရင်ကိုကြားသိရသဖြင့်ဂင်းကမြေအနီးပတ်ဝန်းကျင်ရှိမြို့ရွာများမှလူတို့ကလည်းထိုကဝဲကိုတစုတဝေးလာရောက်ကြည့်ရှုကြပါတယ်လာရောက်ကြည့်ရှုသူများမှလူနေပြူများအများဆုံးဖြစ်ပါတယ်အဲဒီလိုနဲ့တစားတစားအချိန်ကုန်လုံးသွားခဲ့ရာဗုဒ္ဓမြတ်စွာပွင့်တော်မူသောအချိန်တို့ရောက်လာပါတယ်ထိုအချိန်မှာဘာယာနတိမြို့မှဩတရအမည်ရှိရဲ့လူနေပြူကနဂါမရဲ့ကာဝဲကိုကြည့်ရှုရန်ထွက်လာခဲ့ရာလမ်းမှာဗုဒ္ဓမြတ်စွာနဲ့တွေ့ပါတယ်ဗုဒ္ဓမြတ်စွာကဩတရလူလင်ကိုခေါ်၍တရားဟောပြီးနဂါမတည်ဆိုမဲ့တခြင်းရဲ့အတိတ်ဘယ်ကိုဖော်ပြတဲ့တခြင်းတစ်ပုဒ်ကိုလည်းသင်ကြားပေးတော်မူပါတယ်ဩတရလူလင်ကထိုတခြင်းကိုသင်ယူခဲ့ပြီးတော့ကာဝဲကိုသွားပါတယ်ကာဝဲကိုရောက်၍နဂါမလေးကဓမ္မတခြင်းကိုတည်ဆိုတဲ့အခါဩတရလူလင်ကလည်းပရိသတ်ထင်းမှထား၍ဗုဒ္ဓသင်ကြားပေးလိုက်တဲ့တခြင်းကိုတုတ်ပြန်တည်ဆိုပါတယ်ဩတရရဲ့တခြင်းတန်ကိုကြတော့ဧရကပတ္တနဂါမိယလူပြည်မှာဖျားပွင့်နေပြီဖြစ်ကြောင်းကောင်းစွာသိရှိပါတယ်အဲဒါကြောင့်သူ့ကိုယ်သူလူသားအသွင်ဖန်ဆင်းပြီးတော့ဩတရလူလင်ထံကိုချင်းကပ်အမိမြတ်ပါတယ်အိုလူလင်ယခုသင်ဤစေရဗုဒ္ဓမြတ်စွာသည်ဘယ်မှာတည်င်းသုံးပါသလဲမြို့ပြင်ကကုတ်ကုတ်ပေကြီးတပင်အောက်မှာတည်င်းသုံးနေပါတယ်ထိုစကားကိုကြားတော့နဂါမိကဩတရလူလင်ကိုခေါ်ပြီးဗုဒ္ဓထံသွားပါတယ်ဗုဒ္ဓထံကိုရောက်တဲ့အခါဗုဒ္ဓကိုယူသေးစွာရှိခိုးပြီးငိုကြွေးပါတယ်။သူအခါဗုဒ္ဓကနဂါမင်းဘာကြောင့်ငိုကြွေးနေသလဲလို့မိမျက်ရာနဂါမင်းကဤသို့လျှောက်ကြပါတယ်။အရှင်ဖေယတပည့်တော်သည်ကတ္တဗဖေယသာသနာ၌နှစ်ပေါင်းများစွာယဟန်တရားကိုအားထုတ်ခဲ့ပါတယ်။သို့ပါတော့လည်းပြိမ့်မြက်ရွက်တရွက်ကိုဖျက်ခဲမိရတဲ့အဟရိတရိစ္ဆန်ဖြစ်တဲ့နဂါဘုရားကိုရောက်ခဲ့ရပါတယ်။နဂါဘုရားမှလူမြောက်လူလာသဖြင့်ဗုဒ္ဓရှင်တော်မြတ်အားမြုံလင့်ဆောင်စားခဲ့ရသည်မှာ
ในบางทางตามก็จะมีเก็บมาบีทุกจำเนี่ยจะวันต่อวันเนี่ยพี่ก็ทบีรองงูจุ้ยมีจิ้มพี่บาดีพี่ยาอีโต้เนี่ยก็มีก็ชาวจ้าดอกก็ปวดใจเสียงน้องเนี่ยก็ลูกบ้าวกูอยากเก็บอีลูกบ้าวกูอยากเปลี่ยนเลยเลยแต่สิ่งนี้อาบุไม่รู้กูตัวตุ้มยาโจอีสองมาอวาระกูเลยเลือดกูจะน่ากูไม่ยานัยแต่สาลีบ้าไม่ได้ยากูที่มีดอกมุกงอเพียงเช่นนู้นเป็นทองปอบบางลาบุเอเยก้า อีหลอกกันนะแค่แค่ส่งมีพิเศษดีเอริลูดีดนาโกหัวใจเราไม่ไหวเลยทุกทีดนาโรส่งน่ะเสียดาวนี่เราโน่ที่จะว่ามีอาจจะเดียร์ยาสีตัวจ้าวเลยอีรักก็เป็นจานกามิงาจะเรื่องมีพิจารณาแม่ผู้กูมียาบ้าอู้ตัวโตช่วงนี้มาสายนักการตัวเองกูส่งยืมลุ้นเองตัวเองเพียงยังช่วยเช่นน่าจะนี่นั่นดีพิจารณาจ้าวตัวว่าเลยเอาแต่รอลุ้นเองอ่ะพอจ้าท่านน่ะจะมาตัดเชงกูติงอยู่เกษตรกามิ ต่อจากปฏิปุกุยาสีตัวว่าเลยโอเควะสิคุณเดินสัมผัสเลยนักการบวชพี่ยาโตยังจังกูรอธรรมสรีย์อุมาเมาลีปุตตะอีกูเจวิตุมยาเลกันนี้ก้าวหน้าเดินสัมผัสทาราเบพี่ไปเลยนั่นสิมีเกจาร์เลยธรรมไม่สวยบริเตมยาอาลุเลยกูยิ่งจะมาจิมยาพี่จีสงในจาวาเซชิ